ဒီနေ့ကတော့ကျွန်တော်တို့ mid range ဈေးကွက်အထဲကိုအသစ်ဝင်လာတဲ့ ViVO Y21T ရဲ့performance တွေကိုနည်းငယ်ဆန်းပြမှာဖြစ်ပါတယ်။အဓိကဒီကောင်ကို Y21T ကို gaming performance ဆန်းနေဆိုတဲ့နေရာမှာ Snapdragon 680 SoC နေနဲ့ပတ်သက်ပြီး gaming test လုပ်ပေးထားတာကျွန်တော်တို့ Redmi 10C ကိုလုပ်ပေးထားတယ်ပေါ့။အဲ့မှာရတဲ့ performance နေအတိုင်းပဲနှီးပါပဲရနိုင်တယ်။ဒါပေမဲ့ဒီ ViVO မှာပါတဲ့ ultra gaming မှုလေးကိုလည်းနည်းနည်းလေးကျွန်တော်ပြချင်းလို့အဓိကက Y21T gaming test လေးလုပ်ပေးလိုက်တာဖြစ်ပါတယ် ViVO ရဲ့ ultra gaming မှုလေးအကြောင်းကိုအရင်ဆုံးပြောချင်တယ်ပေါ့နော်ဒီ ultra gaming မှုကဒီ ViVO ဖုန်းတွေမှာပါတယ်ဒီ ultra gaming မှုရဲ့အားသာချက်တွေကဘာလဲဆိုတော့ဒီ game side bar ပေါ့နော်ဒီ game side bar ဆိုတာတော့ကျွန်တော်တို့ဟိုမီဖုန်းတွေမှာလိုပဲဖို့ gain နဲ့ရောက်သွားရင်ဘယ်ဘက်ဘေးထောင်လေးမှာပေါ်တာ gain side ပါအဲ့ဒါလေးဆွဲပြီးပြလို့ရတယ်ဒါ e-sport move ကတော့ကျွန်တော်တို့မြင်သာအောင်ပြောမယ်ဟိဆိုရင်ဒီဖုန်းထဲမှာတက်ဆင်ထားတဲ့ hardware တွေအားလုံးပေါ့ CPU GPU နောက် software optimization အားလုံးကိုကိုဆော့မဲ့ gain မှာလုံးဝ focus ဖြတ်ပြီးအလုံးလုံးပြီးတော့ဆော့အောင်အတွက်ကကျွန်တော် e-sport move လေးကို on ပြီးတော့ဆော့ရတာဖြစ်ပါတယ်ပြီးရင်ဒီ auto play with screen off ကကြတော့ကျွန်တော်တို့ gain ဆော့နေတဲ့အချိန်မှာတည်သွားတယ်ဟလာ gain ကိုနောက်ကနေ background နေနဲ့run နေအဲ့လို run နေအနေထားမှာလဲ screen ကို off လုပ်ထားခြင်းနဲ့ဆိုလဲ auto screen off လေးလုပ်ထားပြီးတော့ခဏဖုန်းကိုချထားလို့ရရပေါ့ mobile လေးချက်မှာဆိုကိုတည်သွားရပေါ့တည်သွားရတဲ့အချိန်မှာအဲ့ screen လေး off ထားပြီးသူ run ခိုင်းထားလို့ရတယ်ခင်ရတော့ run နေမှာနောက် 40 game vibration ကတော့ patch ကြီးဒီမှာတော့သူက support ပေးတာ patch ကြီးပဲပြီးတယ်တချို့ဖုန်းတွေမှာကျတော့ core of duty လို့ဘာလို့ပါပါတယ်ပေါ့နော်အချို့ model မှာဒီ patch ကြီး mobile မှာ support ပေးတာကြောင့်ကျွန်တော်တက်ပစ်လိုက်တဲ့အချိန်မှာ vibration နေတုံတယ်ဒီကျွန်တော်တို့ game console တွေကိုကင်ဆော့ရတယ်လို့ပဲပေါ့နော်တက်ပစ်လိုက်တာနဲ့ဖုန်းကြီးကတုံတုံသွားတာဆိုတော့အဲ့ feeling ကလည်းမိုက်တယ်နောက်ဒီ game sound quality နဲ့ sound effect ကကြတော့ဒီကျွန်တော် game ဆော့တဲ့အချိန်မှာနှစ်ချက်တွေတက်ဆော့တဲ့အချိန်မှာကိုယ့်ရဲ့ ear ကိုဒီ white sound နဲ့ကြားချင်တာလား near feel မှုနဲ့ကြားချင်တာလားအမျိုးမျိုးကျွန်တော်တို့ဟိုချိန်ပြီးတော့ပြောင်းလဲပြီးတော့ဆော့လို့ရတယ် audio device types မှာလဲကိုတက်တဲ့ earphone ကဘယ်လိုဟာကိုသုံးတာတော့ဒီ package audio device လားတောင်း earphone လား headphone လားရွေးချယ်ပြီးတော့စိတ်ကြိုက် setting ပြင်လို့ရတယ်ဒါ gaming ဆော့တဲ့ချိန်မှာအတန်ကိုနားထောင်နိုင်ဖို့လဲနောက် ear customize sound effect ကကြတော့ကိုကဘယ်လိုအရွယ်ပုံမှာမူတည်ပြီးတော့ sound effects တွေကိုထည့်လို့ရတယ်ပေါ့နော်ဒီမဲ့ကျွန်တော် customize sound effect ကဘယ်လောက်တော့30နှစ်အောင်ငယ်ရလားဒါမှမဟုတ်60ထက်လားသူ customize လုပ်ပြီးတော့အတန်ဒီကို gain ဆော့တဲ့နေရာမှာရအောင်ပြင်လို့ရအောင်အဲ့ဒီပြင်လို့ရအောင် detail လုပ်ပေးထားတယ်ပေါ့နောက် mute notification ကကြတော့ကျွန်တော်တို့ဒီ notification တွေဝင်လာတဲ့အချိန်မှာ gain ဆော့တဲ့နေရာမှာမပေါ်အောင် on ထားရင်ဒါ notification တွေမတက်တော့ဘူးပေါ့နောက် mute call notification background call ကကြတော့ကျွန်တော်တို့အားလုံးသဘောကျတဲ့ background call ကပါတော့ဖုန်းဝင်လာတဲ့gain ဆော့တဲ့အချိန်မှာဖုန်းဝင်လာရင်တခါတည်းကင်ပြီးပြောတာပါဒီ gain တွေကနေဖတ်မသွားဘူး gain ဆော့နေရင်ညာနေဖုန်းပြောလို့ရတဲ့ feature လေးပါဒီ background call ကတော့ပြီးရင်ကျွန်တော် reject call ကတော့ဖုန်းကိုချတာပေါ့နော် reject call တော့ကျွန်တော်ပြောမနေတော့ဘူးအဲပြောမနေတော့ဆိုတာမလိုဘူးပေါ့နော် reject လုပ်ချင်တယ်ဆိုရင်တော့ဖွင့်ထားလိုက်ပေါ့အဲပြီးရင် accidental test prevention ကကြတော့ဒီ shrink notification bar trigger area ဆိုဒီအပေါ်ကနေပြီးတော့ကျွန်တော် notification bar gain တွေကနေဆွဲချတာဆွဲချခြင်းနဲ့ဟိဆိုရင်အဲဒီကောင်လေးကိုတော့ off လုပ်ထားပေါ့ဒီကောင်ကိုဖွင့်ထားမယ်ဆိုရင် gain နဲ့ရောက်သွားပြီဆိုတာနဲ့ notification bar ကြီးကကျွန်တော်ဆွဲချလို့ရမှာမဟုတ်တော့ဘူးပေါ့။ဒီ disable 3 fingerprint ဆိုလက်သုံးချောင်းဆွဲလို့ကို gain ထဲမှာလက်သုံးချောင်းဆွဲပြီးလို့ screenshot ရိုက်မလို့ဒီ disable 3 fingerprint screen capture ဆိုတာကျွန်တော်တို့ပိတ်ထားတင်တာဖြစ်ပါတယ်ပေါ့နော်။ဒါပြီးရင် gain picture in picture မှုကတော့ကျွန်တော် gain ထဲမှာ floating window လေးတွေနဲ့ medium လို့ icon လေးတွေပေါ်ပြီးသုံးခြင်းနဲ့ဟိဆိုရင်ကျွန်တော်တို့သုံးလို့ရတဲ့ feature တစ်ခုဖြစ်ပါတယ်။ဟုတ်ပြီနော်ကျွန်တော်ပြန်ပြီးတော့အဲ့ဒီကလေးကိုဝင်ပြီးတော့နမူနာပြပေးပါအောင်မယ်။ဒါကြောင့်ဒါမိုဘိုင်းလေးချန်နယ်ကိုဝင်လိုက်ပြီပေါ့နော်ကျွန်တော်ဒီအပူချိန်ကတော့48 48လောက်ထိတက်တယ်ဆန်းတဲ့အနေအထားတစ်ခုမှာဒါပေမဲ့ပူတဲ့မှုကတော့အရင်ကြီးကျွန်တော်ဖုန်းမှာနှွေးနေဆိုတဲ့အနေအထားပဲခံစားရတယ်အရင်ကြီးကျွန်တော်မကင်နိုင်အောင်ပူတာမရှိဘူးအဲ့မှာကျွန်တော်ခုနပြောချင်တာဒီကြားလေးပေါ့နော်ကျွန်တော်ဒီမှာဒီ e-sport မှုပေါ့နော် e-sport မှုဖွင့်လိုက်ပြီဟေ့ဆိုရင်တော့ကျွန်တော်က gaming performance အပြည့်သုံးချင် e-sport မှုဖွင့်ဆော့မဖွင့်လဲရတယ်ပုံမှန်ဆော့လဲရတယ်ဒါပေမဲ့တော့ကိုက focus ဟလာတော့focus ဆိုရင်တော့ e-sport mode နဲ့ထပ်လိုက်ပေါ့ပြီးရင်ကျွန်တော်တို့တုံးကျင်တဲ့ white changer ပါပါတယ်ဒီမှာ white changer ဟလာကျွန်တော်အများအားတုံးကျင်တဲ့ white changer ဆိုတော့ white changer မှာဆန်းပြမယ်ပေါ့နော်ဒီမှာအခုကျွန်တော်တို့ဆန်းပြနေတာ ViVO Y20T လေးဖြစ်ပါတယ် ViVO တွေမှာပါတဲ့ ultra game ကိုကျွန်တော်တို့ဆန်းပြနေတာဖြစ်ပါတယ်ပုံပြဖြစ်သွားရင်ဒီလိုပဲI'm gonna go get some more.
เนาะဒါဆိုကျွန်တော်ဒါအတန်ပြောင်းတာဗောနော sound effect ကိုပြောင်းတာဖြစ်ပါတယ်အဲ့ဒါဒါကျွန်တော်နမူနာဆန်းပြတာကဲဟုတ်ပြီနောက်ထပ်တစ်ခုအနေနဲ့ကတော့ကျွန်တော်ဒီ background call ဗောနော background call ကတော့အားလုံးလည်းဒီ game show နေအဆင်ပြေနေတာဗောနော ခုနကကျွန်တော်တို့ကောင်းလေးပိတ်ခဲ့တယ်ဗောနော ဒီ prevention accident ရ prevention ပိတ်ခဲ့တဲ့အတွက်ဒီ notification bar လေးကဆွဲချလို့မရဘူးတကယ်လို့ကျွန်တော်ကအဲ့ notification bar ဆွဲချခြင်းနဲ့ဟိဆိုရင်တော့ setting နဲ့ကိုဝင် enter game mode ကနေပြီးတော့ကျွန်တော်တို့ဒီaccident attack prevention မှာဒီ shrink notification bar လေးကိုပြန်ပိတ်လိုက်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ game နဲ့ကနေပြီးတော့ဒီကောင်းလေးဆွဲချလို့ရပြီပေါ့နောက်ဒါကျွန်တော်ဒါဆိုရင်ဒါဆွဲချလို့ရပါပြီအဲ့တော့အဓိကကျွန်တော်ဒီမှာဖုန်းကင်လို့ရတာလေးကိုတစ်ချက်ဆန်းပြချင်တာပါ။တော့ကျွန်တော်ဒီ background call ဖွင့်ထားတဲ့ဟိဆိုရင်ကျွန်တော်တို့ဟလာဖုန်းလေးကနေမထွက်သေးသေးနဲ့အဲဂျိန်းလေးကနေမထွက်ပဲနဲ့ဖုန်းကင်လို့ရပါလေ။နောက်တော့တော့ဖုန်းဝင်လာပြီ။အဲ့တော့ကင်မယ်ဟိဆိုရင်ကင်လိုက်ပါတော့။ကင်ရင်းနဲ့ကျွန်တော်ဒါဂိမ်းဆော့မယ်။အဲဂိမ်းဆော့မယ်ဆိုရင်ရတယ်။အမကြီးခဏလေးကင်ထားပါနော်။ကြားလာအတန်ဟုတ်ကဲ့ပါကျွန်တော်ကတစ်ခေါက်ပြီးအမကြီးနဲ့အတန်လေးကြားရင်လို့ဆန်းတာဖြစ်ပါတယ်အဲ့တော့တကယ်လို့ကျွန်တော်တို့ကဒါကတော့သုံးလို့ရနေပြီသုံးလို့ရနေပြီအနေထားမှာကိုကချခြင်းနဲ့ဟိတ်ဆိုရင်တော့ပြဿနာပါရှိတော့ဆိုတော့ဖတ်သွားမှာပေါ့နော်ဂိမ်းလေးကနေခဏအပြင်တော့ထွက်သွားမယ်ဒါပေမဲ့ဂိမ်းကအစတော့ပြန်မဆပါဘူးအစတော့ပြန်မဆဘူးဒီမှာတော့ကျွန်တော်ဒါဆိုဒါနှိမ့်လိုက်ပြီဟိတ်ဆိုရင်တော့ဒါအပြင်ထွက်သွားမယ်ဟယ်လိုအမကြီးကင်ထားသေးရလားဟလာအမကြီးအဲဟုတ်တယ်နော်အဲ့တော့ဒီကနေနှိပ်ပြီးတော့ချလို့ရတယ်အဲ့တော့ကျွန်တော်ကဖုန်းကင်ထားပြီးဆိုဘိုးဘက်ချခိုင်းလိုက်ပေါ့နော်အဟိုဘက်ချခိုင်းလိုက်တာတော့နားရည်တယ်အသမီးချလိုက်တော့ရပါပြီကျေးဇူးပါအသမီးဒီမဲ့တကယ်လို့လေကျွန်တော်ဖုန်းပြောနေဒီမဲ့မိုက်သုံးနေဒီအစိမ်းရောင်လေးလေးလင်းနေတယ်ပေါ့နော်ဟုတ်ကဲ့အသမီးချလိုက်တော့နော်ရပြီအဲ့တော့ဒီမဲ့သူချလိုက်ပြီဆိုဒီအစိမ်းရောင်လုံးလေးပျောက်သွားပါလိမ့်မယ်နော်အဲ့ဒါလေကျွန်တော် privacy အတွက်ဒါတီချလုပ်ပြီးထားရလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့ခုနကပြောတဲ့ auto screen off ပေါ့နော်ဒီ auto play with screen off ဆိုတာဒါ screen off လုပ်ထားပြီးတော့ထားတာဒီဖုန်းက screen off လုပ်ထားပြီးမြင်ဂိမ်းကနောက်ထပ်မှ run နေတာပေါ့နော်ဒါတည်တဲ့အခါမျိုးဒါမှမဟုတ်ကို့ battery ကိုကြာကြာခံခြင်းလုပ်ပေါ့နော်မလုပ်ပါနဲ့ဒါပေမဲ့ပါတဲ့ feature အနေနဲ့မလို့ဒါကျွန်တော်ကပြတာပြန်ပေါ်ခြင်းဘေးကိုဆွဲလိုက်ရင်ပြန်ပေါ်လာမှာပေါ့နော်ဒါဆိုရင်ဒါကျွန်တော်ဆိုရင်တော့ကျွန်တော်ဒါသူ့ရဲ့ feature တွေကိုနားလည်ပြီးထင်ပါတယ်ပေါ့နော်ဒီဒါကျွန်တော် background call ကျွန်တော်သုံးပြမှာ point ချိန်ကြအားလုံးဆန်းပြပြီးပေါ့နော် okay ဒါကတော့သူ့ရဲ့စုံလင်လာတဲ့ဟလာ alpha game ပေါ့နောက် podcast section ကတော့ဒီအောက်ကနေလက်သုံးချောင်းနဲ့အပေါ်တော့လာဒါတွန်းလိုက်တဲ့အနေထားမှာဆိုဒါကျွန်တော်ပေါ်လာပြီပေါ့နော်ကျွန်တော်က message ကိုကြည့်ချင်တယ်ဟေးဆိုလဲe-sport မှုဖွင့်ထားတယ်ဟိတ်ဆိုရင်တော့ဒီပစ်ချရင်ပစ်ချမှုကအလုံးမလုပ်ပါဘူးတဲ့နော်အဲ့တော့ e-sport မှုတော့ဖွင့်ထားရင်အလုံးမလုပ်တာဘာကြောင့်လဲဆိုတော့ဂိမ်းကို focus စိုက်နေအောင်လို့ပေါ့နော်အဲ့တော့ကျွန်တော် e-sport မှုလေးကိုတစ်ချက်ပိတ်လိုက်ပေါ့နော် e-sport မှုကိုပိတ်လိုက်နော်အဲ့တော့ပြီးရင်လက်သုံးချောင်းနဲ့တွန်းလိုက်ပါတွန်းလိုက်ပြီးရင်ဒါဆိုရင်တော့အလုံးလုပ်သွားပြီပေါ့နော်အဲ့ e-sport မှုကတော့လုံးဝဂိမ်းကို focus ဖြတ်ချင်တဲ့တူကတော့ e-sport မှုလား e-sport မှုထားပြီးတော့ဆော့ပါလို့ပြောချင်ပါတယ်အဲ့တော့ performance မှုတွေ balance မှုတွေကတော့ကိုယ်စိတ်ကြိုက်ထားပေါ့နော်အဲ့ကျွန်တော်အဲ့နမူနာဆန်းပြပေးတာဖြစ်တာ။ဒီအဲ့တော့ဒါကတော့ဒီ Mobile Legend ကိုအဲဒီဟိုအမှာပေါ့ Y21T မှာ A Thwa ထိရပြီးတော့ကောင်းကောင်း handle လုပ်ပြီးဆောင်းနိုင်ပါတယ်။အရင်ကြီးပူရဲထဲမှာပါတဲ့ဖုန်းတစ်လုံးလည်းမဟုတ်ပါဘူး။တော်တော်အဆင် Mobile Legend ဆောင်းမဲ့သူတွေကတော့ဒီ Snapdragon 680ကအဆင်ပြေလို့လို့ပြောလို့ရတဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ 4D A Thwa Game မှုကကျွန်တော်ဒီမှာ 4D Game Vibration ဆိုပြီးပါတယ်ပေါ့နော်။အဲ့ဒါလေးကိုအွန်ထားရင်ကျွန်တော်တနက်ပြတဲ့အချိန်မှာvibration လုပ်မယ်ပေါ့เนาะဒါဒီ 4D vibration ကကျွန်တော်တို့တခါလဲ on ခဲ့တယ်နောက် e-sport မှုလဲကျွန်တော် on ခဲ့တယ်ပေါ့ဒီမှာဆိုလဲ balance မှုမှာဆိုရင်ကျွန်တော် CPU ကအလုပ်လုပ်နေရ53 64တောင်ရှိရပေါ့เนาะကျွန်တော်ကအမြင့်ဆုံးလုပ်ချင်တဲ့ဟိဆို performance မှုကိုပြောင်းလိုက်ပေါ့เนาะ performance မှုဆိုရင်တော့လုံးဝဒီ game ကို तू က focus ဖြတ်ပြီးတော့အလုပ်လုပ်ပြီးမှာပါပြီးရင်ကျွန်တော်တစ်ချက်ရှိတာဒီမှာ setting ပေါ့ဒီကောင်ကိုဘာလို့ကျွန်တော်တို့ဟိုအားမပေးဘူးလို့ပြောရဲဟာဘာလို့ဆိုတော့ graphic မြင့်မြင့်နဲ့ဆော့ချင်တဲ့ဟိဆိုရင် Snapdragon 680မှာကbadge ကို graphic မြင့်မြင့်နဲ့ဆော့လို့မရပါဘူး smooth ဆိုရင် high ထိတော့ရမယ် smooth high နဲ့ဆော့ရင်တော့အဆင်ပြေရနော် balance ဆိုရင် median အထိပဲရမယ်အဲ့တော့ကျွန်တော် smooth high နဲ့ပဲဒီမှာဆန်းကြည့်မယ်ပြီးရင်ကျွန်တော်တို့ဒီ sensitivity တွေနဲ့ gyroscope gyroscope ကပါလားကျွန်တော်တို့အလုပ်ပို့ပြီးတော့တော်တော်လက်လက်အလုပ်လို့လားကျွန်တော်နည်းနည်းလေးတော့ဝင်ကြည့်ကြည့်အောင်ဖွင့်လို့ရအောင်နော်ဖွင့်လို့ရရင်ကျွန်တော်ပါပါတယ်ကြဲတော့ဝင်ကြည့်လိုက်အောင်အဲအဲ့လိုတနက်ပြင် vibrate လေးပါတုံတာဗျနော်ကျွန်တော် vibration လေးရတာတနက်ပြစ်လိုက်ပြီဆိုတာ ਨੇ သူ့ရဲ့ 4D vibration ဖွင့်ထားရေးဆိုရင်
တနက်ပြလိုက်တာနဲ့ကျွန်တော်တို့ console တွေကင်ပြီးဆော့သလိုပဲ game console တွေဆော့သလိုပဲဖုန်းက vibrate တုံပြီးတာအဲ့ဒါအဲ့ feeling ကတော့ mic တွေဗျာတော့အဲ့ feature တော့ mic တွေကျွန်တော်တို့ graphic ကတော့မြင်နေတိုင်းပေါ့ဗျာကျွန်တော် smooth high ဆိုတော့ smooth high အနေနဲ့ပဲဆော့လို့ရမှာပေါ့နော်တချို့တကယ် heavy ဆော့တဲ့သူအနေထားကြတော့ smooth high ကိုတချို့ကြတော့သဘောမကျဘူးပေါ့နော်ဒါအဲ Y21T မှာဒီ I got supplies PUBG ကိုရမယ်အနေထားမှာဒီဟိုဟာလေးကလည်းနည်းနည်းလေးတော့လေးတယ်ဗျGeo scope လေးကလည်းနည်းနည်းလေးတော့ data တွေ့ရပါတယ်အဲ့တော့ဒါကကျွန်တော်တို့ ViVO Y21T လေးမှာ S9 ကိုကျွန်တော်ဆန်းပြီးတော့မောင်းကြည့်မှာဖြစ်ပါတယ်တော့အဲ့တော့ကျွန်တော်ကခြားရှိစေရဒီ S9 ကတော့ high quality နဲ့ကောင်းကောင်းအလုပ်လုပ်နိုင်တာကိုတွေ့ခဲ့ရမှာဖြစ်ပါတယ်။ဒီဟုတ်ပါပြီ။ဒါကျွန်တော်တို့ ViVO Y21T မှာ PS ကို graphic standard 13 fps နဲ့ကျွန်တော်စမ်းဆော့มาဖြစ်ပါတယ်။အားကိုရီပါကြီးကောက်ရှုပ်လိုက်။မစိုးပါဘူးမစိုးပါဘူးဆိုတာဟိုစောတော့ဖြစ်တယ်ဗျ။အရင်ဘာလို့ပြောမို့။ထစ်နေတာငော့နေတာတော့မရှိဘူး။ဒီကျွန်တော် standard 30 fps နဲ့ကတော့ကောင်းကောင်းအလုပ်လုပ်ပြီးဆော့လို့ရပါတယ်ကျွန်တော်ဒီမှာ long box ကန်ကြည့်မယ်ဒီမှာလောင်းဘော့ကန်လိုက်တဲ့ဟိဆိုရင်လည်းပုံမှန်ဆိုရင်ကျွန်တော်တို့မနိုင်ဘူးခိဆိုရင်ဘောလုံးသွားတဲ့လမ်းကြောင်းကြီးကဘောလုံးကထစ်နဲ့သွားတာပေါ့နော်အဲ့လိုတော့မရှိဘူးအဲ့ဒါလေးတော့မစိုးဘူးပေါ့နော်အဲ့တော့ဒါလည်းအဆင်ပြေတဲ့အနေထားမှာရှိရဲ့။နောက် background ကောလည်းဒီမှာအလုပ်လုပ်ပါတယ်။နော်။ဆောက်ပါအဲ့ဒါဆိုရင်တော့အဲ PS ဆော့ကျင်နေ ViVO Y21T လေးနဲ့ဆိုလဲ standard 30 fps ကကောင်းကောင်းလုပ်လို့ပြီးတော့ကျွန်တော်တို့ဆော့တာကိုမြင်တွေ့ရမှာဖြစ်ပါတယ်။ကြည့်ထားပါတော့။အဲ့တော့Y-Ray မှာကျွန်တော် graphic setting ကတော့ပုံမှန်တိုင်းကတော့ quality မှာကျွန်တော်တို့30 fps performance မူမူရင် FPS 16နဲ့ရတယ်ပေါ့ customer ထားရင်ဘယ်လောက်လေးရအောင်ကြည့်အောင် customer ထားရင်တော့ frame rate ကကျွန်တော် 16fps ပွင့်နေအဲ super high ထားလို့ရပါတယ်เนาะကျွန်တော် resolution ကိုလည်း super high graphic quality ကိုလည်း super high နဲ့ထားပြီးတော့ဆော့လို့ရပါတယ်ရုပ်ထွက်အနေထားလေးရတော့ကျွန်တော်ဒီမဲ့တစ်ချက်ဝင်ကြည့်အောင်ပေါ့เนาะ training mode ထဲမှာတော့ကြည့်လိုက်ရအောင်ဒါ wire rate ကိုဒီ ViVO Y21T လေးမှာမြင်ရမယ့်အနေထားပါဒါကျွန်တော်တက်တက်လက်လက်အဲ့ဒီကျွန်တော်သွားလို့ smooth ဖြစ်တာတွေ့ပါတယ်။နောက် graphic တွေ view quality တွေကိုလည်း super high နဲ့ရတယ်ပေါ့နော်။အဲ့ဒါလေးတော့မစိုးဘူး။အဲ့ဒါ mic တွေ wire rate ကတော့အဆင်ပြေပါတယ်နော်။ wire rate ဆော့မယ်ဟိဆိုရင်ဒါက graphic super high resolution super high နဲ့ရပါတယ်။ဒါတော့ကျွန်တော်တို့ ViVO Y21T မှာ wire rate ဆော့ရင်ဒါမဲ့ graphic setting တွေနဲ့ဟိုအကိုကျွန်တော်တို့FPS ကိုစမ်းမိခဲ့တာဖြစ်ပါတယ်အဲ့တော့ wireless ကတော့ဆော့လို့ရပါတယ်ဆိုတော့ graphic setting တွေကတော့ဒီမဲ့မြင်တဲ့အတိုင်းပေါ့နော်သူကလုံးဝတကယ် FPS game တွေဆိုရင်အဲ့ပြဿနာတက်လာပါအောင်ဆိုဒီမဲ့ကျွန်တော်တို့ဒီကျွန်တော်တို့ graphic quality low မှာဆိုရင်တော့ low မှာ high ထားလို့ရတယ် medium ဆိုရင် medium ပဲရတယ်ပေါ့နော်အဲ့တော့ shooting game တွေဆော့တဲ့နေရာကတော့တိတ်ပြီးတော့ဒီ Snapdragon 680 GPU Adreno 610အရင်မမိုက်ဘူးလို့ပြောလို့ရတယ်နော်ဒီမှာကျွန်တော်နမူနာလေးဝင်ကြပါမယ်ဒါကျွန်တော် graphic quality က low frame rate က high နဲ့ထားပြီးတော့ဆော့တာပါတော့ကျွန်တော်ဒါ Call of Duty ကို ViVO Y21T မှာဆော့ရင်မြင်တွေ့ရမယ့် graphic ရုပ်ထွက်နဲ့အမျိုးသားဖြစ်ပါတယ်နောက်ကျွန်တော်ဒါဆိုရမှာပဲနော်ဒါဆိုဒီလောက်ပဲရမယ်ပေါ့နော် reset လေးတိလောက်ပါပဲပေါ့နော်အာနောက်တစ်ခုအနေနဲ့က new state ပေါ့ new state လည်းအတူတူပဲနေပါပါ new state လည်းကျွန်တော်တို့ဘာမှညှော်လင့်လို့မရပါဘူးဒါပေမဲ့ကြုံတော့တခါတည်းဖွင့်ပေးလိုက်တာအဲ့တော့ကျွန်တော်ဒါလေးကတော့ bad G
ဒီ new state မှာရမယ် graphic setting လေးကိုတစ်ချက်ကြည့်နေတာပေါ့နော်တိတ်ပြီးတော့တော့မမျော်လင့်ပါဘူးနော်ဒါပေမဲ့ဒီမှာအဲ့ဒါလေးဒီ new state ကလေကျွန်တော် C35 မှာဆိုလေအများကြီးပွင့်နေပေါ့နော်ဒီမဲ့ဒီမဲ့ extreme ဆိုရင် high တယ် max ဆိုရင် light နဲ့ဆော့လို့ရသေးတယ်ထားပါတော့ low ကို ultra နဲ့ဆော့လို့ရရင်တော့အဆင်ပြေပါတယ်နော်အဲ့တော့ဒီ performance low ultra မှာဒီ new state ကိုစမ်းတဲ့လောက်ပေါ့နော် तू က graphic တွေတော့ပွင့်နေတာဝင်လိုက်တဲ့အချိန်မှာဆော့လို့မရတာကြီးအဆင်ပြေတာကြီးတွေ့တယ်ပေါ့နော်အဲ့တော့ဒီ low ultra နဲ့ဆော့လို့ရရင်တော့မဆိုးလို့ပြောလို့ရမှာပါကြည့်ဝင်ကြည့်လိုက်အောင်ပါเนาะအဲ့တော့ဆော့တာကတော့ဒီကျွန်တော်တို့ graphic ကဆော့လို့ရတယ် C35 စမ်းလို့ရတော့မဆိုးဘူးပေါ့နော်အဲ့တော့တော်တော်ဆိုးနေကြစမ်းလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီ graphic တွေကပေါ်ကိုမပေါ်တော့ C35 ကဘာနဲ့ဩ T16 ပေါ့နော်အဲ unit ဆိုတဲ့ T16 ကတော့အလုံးမဖြစ်ဘူးအပက်ကြီးဟိုမှာ new state မှာအစမ်းတော့680လေးရအောင်မဆိုးဘူးပေါ့နော်ဒါဆော့လို့ရပါတယ်လုံးဝဟို graphic ပုံရိပ်တွေပြတ်ထွက်သွားတာဘာညာတော့မရှိဘူးဆော့မဟိတ်ဆိုရင်တော့ဆော့လို့ရမယ့်အနေအထားမှာရှိပါတယ်ဆော့ဖြစ်တဲ့အနေအထားမှာရှိရပေါ့နော်တော့ကျွန်တော်ဆော့ဖြစ်တဲ့အနေထားမှာတော့ရှိတယ်။တော့ရလာတယ်ထင်တယ်။ Okay เนาะ။ဒါကျွန်တော်တို့ပက်ဂျီ new state ကိုအာဆန်းခဲ့တာဖြစ်ပါတယ်။ဓာတ်ပုံလေးရိုက်ထားတဲ့အခါမှာသူ့ရဲ့ပုံလေးကြီးကဟိုတဘာဝကျတဲ့ရုပ်ထွက်ဘက်ကိုသွားပါတယ်။ဒီမှာကျွန်တော်ရိုက်ထားတဲ့ပုံအနည်းငယ်လေးရှိပါတယ်။ဒီကျွန်တော်ဆန်းပြီးရိုက်ထားတဲ့ပုံလေးကြီးလိုက်ပေါ့။ဓာတ်ပုံရိုက်တဲ့အခါမှာသဘောကျတရားကောင်းတာတကူက portrait မှုအရင်မိုက်ပါတယ်။အိုင်မေပေါ့ဗျာကျွန်တော်ဒီမဲ့ portrait မှုရှိရဗျာဒီကျွန်တော်တို့အခု portrait မှုတွေကိုသွားလိုက်မယ် portrait မှုဒီဘက်ပြီးမှာဒီမဲ့ style ဆိုတာလေးရှိရပေါ့နော်ဒီမဲ့ style ဒါမဲ့ style ဆိုတာလေးတွေ့လားအိုင်မေ style ဆိုတာလေးအဲ့ style လေးမှာတစ်ချက်နေလိုက်အဲ့ style မှာဆိုတာ natural style ရှိရ bandy style ရှိရ northern style ရှိရ fashion style အမျိုးစုံပေါ့နော်ဒီဘက်က japanese ထားဆိုပါလို့နော်ဘလို့ပဲဖြစ်ပေါ့နော်အဲ့ portrait မှုတွေကကြိုက်တာတစ်ခုလေးဗျာရွေးပြီးရင်ကျွန်တော်ရိုက်ပြမယ်ဒါကျွန်တော်မရိုက်ခင်ဒါကျွန်တော်မျက်နှာကြီးကိုမြင်ရမယ့်အနေထားပေါ့နော်တဲ့ကြည့်လိုက်တာမရိုက်ခင်ကျွန်တော်မျက်နှာအနေထားကျွန်တော်ရိုက်ပြပါမယ်ပြီးရင်ပြန်ထွက်လာတဲ့ပုံကိုကြည့်လိုက်ပါတခါတည်းကို तू ကဟိုဘယ်လိုပြောတော့သူ့ရဲ့ AI effect ကြီးနဲ့လုံးဝချောပြပြင်ပြတာပေါ့နော်ဒါ data science လေးလေအခုက fashion တွေပေါ့နော် fashion တွေထည့်ပြီးရိုက်ထားတယ်အဒီဒါပုံမှန်အတိုင်းဒီတိုင်းရိုက်ထားတာကိုဘာမှမလိုဘဲနဲ့ကို Y21T နဲ့ရိုက်လိုက်သူ့ရဲ့ portrait နဲ့ရိုက်လိုက်မင်းချောရဲပုံရမယ်ဆိုရဲအနေထားမှာရှိပါတယ်အဲ့တော့ဒီကျွန်တော်တို့ဟိုပြောချင်တာကတော့ဗျာနေသိန်းဝင်းကျင်မှာ portrait ပုံလှလှလေးတွေရိုက်ချင်တယ် style တွေတခါတည်းပါချင်တယ်ရေမချိုးပဲအလှမပြင်းတဲ့ portrait ရိုက်ချင်တော့ Y21T လေးနဲ့ရိုက်လို့ရပါတယ်လို့ပြောရင်းနဲ့ဒီနေ့ gaming test ဆန်းပေးတာရဲ့ camera လေးတွေနည်းနည်းဆန်းပေးတာရဲ့ဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါ